ပူတောက်ခရိုင်အတွင်းအဓိကကုန်စည်စီးဆင်းရာမြစ်ကြီးနားစွန်ဘရာဘွန်ပူတောက်လမ်းပိုင်းဖြတ်စည်းခံရမှုကြောင့်ကုန်စည်ပြက်လက်ပြီးအဆမတန်ဈေးတက်နေမှုတွေကြုံတွေ့နေရတဲ့အတွက်လှည့်မြတ်စွာပြုပြင်ပေးဖို့ကချင်ပြည်နယ်လွှတ်တော်မှဖေဖော်ဝါရီလ9ရက်နေ့ကအရေးကြီးအဆိုတင်သွင်းခဲ့ပါတယ်။ပူတောက်ခရိုင်အတွင်းတခုရီသောကုန်စည်စီးဆင်းတဲ့လမ်းဖြစ်တဲ့မြစ်ကြီးနားစွန်ဘရာဘွန်ပူတောက်ပြောင်စုလမ်းမကြီးမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုကဖြတ်စည်းခဲ့တဲ့လမ်းပိုင်းကိုစွန့်လင်စွာပြုပြင်ပေးနိုင်ရင်းနဲ့ရင်းများသွားလာနိုင်ရေးစီမံဆောင်ရွက်ပေးဖို့ပြည်내အစိုးရနဲ့ပြည်တော်စုအစိုးရအဖွဲ့ကိုတိုက်တွန်းကြောင်းခေါင်းစဉ်တဲ့အဆိုကိုပူတောက်မြို့နယ်မဲဆန္ဒနယ်အမှတ်2ကပြည်내လွှတ်တော်ကိုယ်စားလှယ်ဦးတိန်ခန့်ဖုံခေါ်ဦးခန့်လင်းကတင်သွင်းခဲ့တာဖြစ်ပါတယ်။ပူတောက်ခရိုင်ဟာမြန်မာနိုင်ငံမြောက်ဖက်အကြဆုံးခရိုင်ဖြစ်ပြီးဖွံ့ဖြိုးမှုအနည်းဆုံးခရိုင်တစ်ခုဖြစ်ကြောင်းပူတောက်မြို့ကိုကုန်းချောင်းလေချောင်းသွားလာနိုင်ပေမဲ့ကုန်စီအတွက်မြစ်ကြီးနားစွန်ဘရာဘွန်ပူတောက်လမ်းကြောင်းကိုအဓိကအသုံးပြုနေရတာဖြစ်ကြောင်းဇန်နဝါရီလ28ရက်နေ့ကနေ30ရက်အတွင်း KIA လက်နက်ကိုင်အဖွဲ့ကစွန်ဘရာဘွန်မြို့နယ်အပိုင်းမှာစီနင်ခဒရားနဲ့လမ်းပိုင်းနှစ်နေရာကိုဖျက်ဆီးခဲ့ပြီးမော်တော်ယာဉ်တွေသွားလာလို့မရဖြစ်လာခဲ့ကြောင်းအဲဒါကြောင့်လမ်းလုံသားတွေထွက်ပြေးတိမ်းရှောင်နေရပြီးဒုက္ခရောက်နေကြရတာဟာလမ်းလုံသားတွေဒါမှကပူတောက်ခရိုင်အတွင်းမှာရှိတဲ့ဝန်ထမ်းတွေဒေသခံပြည်သူတွေပါဖြစ်တယ်လို့အဆိုရှင်ဖြစ်သူဦးခန့်လင်းကပြောပါရယ်ကုန်စီလမ်းကြောင်းသွားလာမရမှုကြောင့်ဓာတ်စီဒပလင်းကိုကြက်တထောင်ကနေကြက်3000အထက်တက်သွားကြောင်းဆန်နိုးစီဘူး3ဘူးကိုတထောင်ကျက်အထိဈေးတက်လာကြောင်းဒီလိုအဖြစ်ဆိုကြောင်းလောင်စာစီပြက်လက်တာကုန်စည်နှုန်းကြီးမြင့်တာကုန်စည်ပြက်လက်တာတွေကိုကြုံတွေ့နေရပြီဖြစ်ကြောင်းအဲဒါကြောင့်လမ်းပိုင်းကိုစွန့်လင်စွာပြုပြင်ခြင်းပြုလုပ်ပြီးလုံခြုံရေးတာဝန်တွေကိုအပြည့်အဝချထားစေခြင်းလို့အခုအဆိုကိုတင်သွင်းခဲ့တာဖြစ်တယ်လို့ဦးခန့်လင်းကပြောပါရယ်အဆိုနဲ့ပတ်သက်ပြီးလမ်းလုံသားရဲ့လုံခြုံရေးအခြေအနေကိုအကြောင်းပြုကကန့်ကွက်သူလွတ်တော်ကိုယ်စားလှယ်တဦးရှိခဲ့လို့အဆိုကိုဆွေးနွေးဖို့မဲခွဲဆုံးဖြတ်ခဲ့ရာလွတ်တော်ကိုယ်စားလှယ်68ရာခိုင်နှုန်းကထောက်ခံခဲ့တဲ့အတွက်ဆက်လက်ဆွေးနွေးဖို့ဆုံးဖြတ်ခဲ့ပါရယ်။နောင်မိုမြို့နယ်မဲဆန္ဒနယ်အမှတ်1ကပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးချန်တန်ခင်ကအဆိုကိုထောက်ခံဆွေးနွေးခဲ့ပြီးကုန်ပစ္စည်းတွေမလောင်နိုင်တော့ပါကပြည်နယ်အစိုးရနဲ့ပြည်တော်စုအစိုးရအဖွဲ့ကအကောင့်ထဲပေါနေတဲ့လုပ်ငန်းတွေအားလုံးလဲရပ်ဆိုင်းဖို့ရှိပြီးအစိုးရဝန်ထမ်းတွေဟာလည်းကုန်စည်နှုန်းတွေတလောက်ကြီးမြင့်နေရင်ဘယ်ဝန်ထမ်းမှကျန်မာမဟုတ်တော့ဘူးလို့ထည့်သွင်းပြောကြခဲ့ပါရယ်ကချင်ပြည်နယ်လီစုတိုင်းသားရေယာဝင်ကြီးကလက်တလုံးအခြေအနေတွေနဲ့ပတ်သက်ပြီးအရေးကြီးတဲ့စံစီစားစေးမတက်စေရဲ့အတွက်ပြည်နယ်အစိုးရနဲ့ပြည်တော်စုအစိုးရမှတာဝန်ရှိနေပြီးရပိုင်းတွင်လေချောင်းအကူအညီနဲ့ဖြည့်ရှင်းပေးနိုင်အောင်စီစဉ်ထားကြဖို့တိုက်တွန်းခဲ့ပါရယ်အဆိုကိုလွှတ်တော်ကိုယ်စားလှယ်ခွနဦးကဆွေးနွေးခဲ့ပြီးအဆိုအပေါ်ကချင်ပြည်နယ်အစိုးရအဖွဲ့လုံခြုံရေးနဲ့နယ်စပ်ရေယာဝင်ကြီးဗိုလ်မှူးကြီးသူရမြူတင်ကပြန်လည်ရှင်းလင်းခဲ့ရမှာအုပ်ချုပ်မှုရန်တရားကိုတော့ပြပြခံမှာမဟုတ်ဘဲအ мян ဆုံးဆောင်ရွက်သွားမယ်ဆိုတာကိုကတိပြုတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်အဲ့နောက်အဆိုနဲ့ပတ်သက်ပြီးအဆိုရှင်ရဲ့သဘောထားရယူရမှာအဆိုရှင်ကအမှတ်တမ်းအဖြစ်သာတင်စေလိုကြောင်းဖြေကြားခဲ့တဲ့အတွက်လွှတ်တော်ရဲ့သဘောထားရယူပြီးအမှတ်တမ်းအဖြစ်ထားရှိဖို့ဆုံးဖြတ်ခဲ့ပါတယ်